လားဘောလုံးကန်တဲ့သူအချင်းချင်းဗျာရော်နယ်ဒိုမက်ဆီအမ်ဘာပေနေမာကိုပိုင်ချက်လေးကြီးတွေဝယ်စီးတာလေအဲ့တော့ဘောလုံးကန်ပြီးတော့မချမ်းသာဘူးလို့သွားပြောလို့မရဘူးလေအဲ့တော့အောင်ခမ်းမင်းအမှုပညာလုံးနဲ့ချမ်းသာအောင်လုပ်ပြတာဟုတ်ဟဲ့လားရွှေ20သားလောက်ဝယ်ပလိုက်တယ်ဘယ်တော့မှနာမည်မကြီးသေးတဲ့အချိန်တော့အခုမကြခင်မှာထပ်ဝယ်ဦးမယ်ဟဲ့လားကျွန်တော်ဆိုတော့ရွှေ20သားလောက်ဝယ်လိုက်တဲ့လှိုင်းသားမှမြေခွက်တွေအများကြီးဝယ်အမှုပညာနဲ့ပဲဝယ်တယ်ဟင်္ဒရာမှမြေခွက်တွေဝယ်တာဆဲတဲ့လူလည်းကျွန်တော်ပြောချင်တာအခုတချို့ကကြတော့အပေါ်ကပို့မကြည့်ဘူးဆဲတဲ့ကော်မန်းမဲ့လိုက်ကြည့်နေတယ်သူ့ကျွန်တော်ပြောဆဲတဲ့ဆိုရင်ကိုဆဲတဲ့လူနာမည်တော့ထည့်စင်ဟဲ့လားအောင်ခမ်းမင်းကိုဆဲတယ်ဆိုအခုဆဲတဲ့နေရာမှာဘေးမှာအောင်ခမ်းပါဒီလိုလေးတော့ထည့်ဆဲပေးပေါ့ဗျာဒီလောက်တော့အားဆိုင်အောင်ပေါ့ခင်ဗျာကျွန်တော်က VCD ခစ်တဲ့ကစူးစားလာတိတ်ခွေခစ်တဲ့ကစူးစားလာတဲ့အောင်ခန့်ပိုင်လေကျွန်တော်ခစ်တော့ CD တစ် CD ကို300ဆို300ရှိမှလုတ်လို့ရတယ်ပြီးတော့စာပေစစ်စစ်တင်ရတဲ့ဂီတစီယုံတင်ရတယ်အဲ့ဒါတွေကခွင့်ပြုမှ CD ထုတ်ခါအခုကဘာခွင့်ပြုချက်မှမလို့ကျွန်တော်တစ်ချိန်တစ်ပုတ်ကောက်ပြီး edit လုပ်ထပ်ပြီးတော့တင်ထုတ်လိုက်လို့ရှိရင်တန်းတက်သွားကျွန်တော်လုတ်ကလေတပါးလေးနှစ်သက်တည်းနဲ့ဈေးပေးတာမဟုတ်ဘူး6ရက်နဲ့ပဲနာမည်ကြီးကြီးနာမည်ကြီးမှဈေးကြီးတယ်မိုးရွာတိုင်းမြေဝအောင်ရှင်မိတင်လိုက်ပြီးတော့ဘလို့ရေးလိုက်လဲဆိုဘသူပိုကောင်းလေအဲ့လိုရေးလိုက်တော့ကျွန်တော်အဲ့ဒါကြီးပြန်တွေ့တော့တခုတလေတွေ့တာပဲထားလိုက်ပါကြော်လိုက်တယ်မကြောက်ထွက်တွေ့ပြောင်းညုံမြဲဝွန်မမကျင်းနာအသည်များတသွင်သွင်စီးရှာရပြီးအလွန်မြဲရေးချောင်းကလေးဖြစ်ခနေဆိုမနောတန်ပြလိုက်အောင်ခတ်မိုင်တန်ပြလိုက်ကိုမနောတန်ပြလိုက်အောင်ခတ်မယ်ဘသူပိုကောင်းလဲအောင်မလဲသူကြိုက်တဲ့သူရေးကြတော့အောင်ခတ်မိုင်ကပိုကောင်းတယ်ကိုမနောကပိုကောင်းတယ်ပေါ့ဒီလိုဒီရေးကြတယ်အဲ့ဒါတွေတော့ကျွန်တော်တွေ့ရတယ်တွေ့ရတဲ့အပိုင်းမှာတော့ကျွန်တော်ကတော့ကျွန်တော်ဘိုင်ကိုကျွန်တော်တက်နိုင်တော့အကောင်းဆုံးစော်ထားတာအဲ့လိုလားကိုမနောကလည်းဗန်စစ်တင်နေဆိုတော့အောင်ခမ်းကလည်းဗန်စစ်တင်နေဆိုတာဟဲ့လားကျွန်တော်ကလည်း1 2 10 driver နဲ့အောင်ခမ်းကလည်း1 2 10 driver တွေနဲ့ရိုက်တာဘသူပိုကောင်းလဲဆိုတော့ပြိတ္တပဲဆုံးဖြတ်ကမှာကျွန်တော်ကတော့ဟိုကျွန်တော်ကိုကျွန်တော်လုံအောင်တော့ကျွန်တော်ကစူးစမ်းထားတာပဲဟဲ့လားကျွန်တော်ကသူ့လောက်မကောင်းပါဘူးလို့လည်းမပြောလို့သူ့ထက်ပိုကောင်းပါတယ်လည်းမပြောလို့ဟာမင်းသားတွေလို့ဆိုသူ့ခင်တဲ့သူပေါ့ဗျာသူကပြည်တည်ဦးဆိုရင်အောင်ခမ်းပိုင်ကမြင့်မြတ်ပေါ့ဟဲ့လားပြည်တည်ဦးလဲသူ့ခင်တဲ့သူခါစူပါပဲလေအဲ့အဲ့ဒီစူပါပြည်တူဖြစ်နေလို့မြင့်မြတ်စူပါမဖြစ်ကြဘူးလို့ပြောလို့မရဘူးအခုမြင့်မြတ်လဲသူခင်တဲ့သူကစူပါပေါ့ဟဲ့လားမနောလဲသူခင်တဲ့သူကစူပါပေါ့အောင်ခန့်ပိုင်မတိယုံဟာကြီးကလဲကိုခင်တဲ့ကိုခါစူပါပေါ့ဆိုတော့လို့ပြောအောင်ခန့်ပိုင်လဲဝါရင့်ကြီးပဲဘူးဘယ်သူကဘွာရင့်လားဟဲ့လား तू က2006ကစတယ်အောင်ခန့်ပိုင်2009ကစတယ်လပိုင်းလေးပဲကွာလားလေစီနယ်ရကျွန်တော်လေးစားတယ်လေဟုတ်တယ်မလားဝါရင့်တာတော့တယောက်တူမျိုးစီရင့်ကြတာပဲဟုတ်တယ်မလား तू လဲ तू လုံနိုင်တဲ့ပါဝါရှိတယ်ကျွန်တော်လဲကျွန်တော်လုံနိုင်တဲ့ပါဝါရှိတယ်ကျွန်တော်ပြောပြီ तू က4ယောက်တီးပြီးတော့ကျွန်တော်2ယောက်တည်းတီးထားတာမဟုတ်ဘူး तू လည်း4ယောက်တီးတယ်အောင်ခမ်းမယ်လည်း4ယောက်တီးတယ် तू လည်းဟုတ်လား1 2 10 driver နဲ့ရိုက်သူအောင်ခမ်းမိုင် driver တွေကမထင်မရှားမှမဟုတ်တာဟာအောင်ခမ်းမယ်လည်းဝဝကွဲပဲလေမနောဖိုးအောင်တွေကလည်းဝဝကွဲအောင်ခမ်းမိုင်မတီးယုံဟာလည်း9နှစ်သားကလေးတောင်တီးပါတယ်ဆိုမှတပါရတော့လေးစားတယ်ကျွန်တော်လည်းအကောင်းဆုံးဖြစ်အောင်ကြိုးစားတဲ့အတွက်ကျွန်တော်ရှင်မကြည့်ပါနဲ့လို့သူ့တော့မမိပါဘူးလို့တော့ပြောမှာမဟုတ်ဘူးပြောစရာလည်းအကြောင်းမှမရှိတယ်ဆိုတော့ကျွန်တော်ပြောယူပါကီတာအမှုပညာကျွန်တော်တစ်ဆင့်နဲ့အမြင်ခံရမယ်ဆိုပတ်စံပဲပို့ပေးလိုက်တဆင့်အနေတော့အမြင်မခံဘူး။ဘာလို့ကျွန်တော်ကောချောင်ကောင်လောက်ထားတဲ့အောင်ခိုင်မယ်မဟုတ်။300လောက်ကျင်းထားတဲ့အောင်ခိုင်မယ်။အဲ့တော့မင်းဘေးကစပွန်သားမယိုးသားတဲ့စပွန်သားမွေးစားမဲ့စပွန်သားတယောက်မှမပါဘူး။ကျွန်တော်မွေးစားလို့လည်းမရဘူး။ကျွန်တော်ကမွေးစားတာလည်းမကြိုက်ဘူး။ဟဲ့လား။ကျွန်တော်ငွေကျွန်တော်ခွန်အားနဲ့ကျွန်တော်တညာကိုဝဲလိုက်ဆိုတဲ့9000ရတယ်။ဟဲ့လား2000လောက်ဖယ်တဲ့3000နဲ့တဖြည်းဖြည်းတဆင့်ချင်းကျွန်တော်တက်လာပြီ။အခုမတိယုံဟာအောင်ခိုင်မယ်ဝဲဝဲပွဲအောင်ခိုင်မယ်ဖြစ်လာအောင်တဆင့်ချင်းကျွန်တော်တက်လာ။ဒီ300လောက်အောင်ခိုင်မယ်ကိုပိုင်လောက်လာ။တချို့ကလက်စွပ်တွေပြအားတကောရိုင်းတွေပြရတယ်တော့အကုန်စားမဟုတ်ဘူးကျွန်တော်လို့ကိုအထင်သေးမှဆိုလို့ကျွန်တော်ကာကွယ်ထားတာသူက3000လောက်ရင်းထားတာမမြင်ဘူး3900လောက်ရင်းထားမမြင်ဘူးအဲ့လိုဝပြအဲ့ဒါတွေချွတ်ထားလိုက်ရင်အဲ့ဒါတွေချွတ်ထားပြီးတော့သွားရင်မဲသူကစိတ်ကတည်းမျိုးသိရမလားဘာလို့ကြည့်တာ3900ဒီမှာတချင်းလေးပုံဖို့ဝယ်ရှိတယ်ကျွန်တော်လို့တော့ဟိုဘက်မီဒီယာမှာလည်းပြောတယ်တချင်းလေးပုံဖို့ဝယ်ရှိဒါကြီးကိုပြပြမြင်တာဟို3900မမြင်ရအောင်စောင်းနေတာဒါကြောင့်ကျွန်တော်လို့ကိုအထင်သေးမှဆိုလို့ကျွန်တော်ဒါဝပြထားနောက်အခုပွဲရဒီမှာထက်လဲဦးမှာဒါထက်ကြီးတာကူဒါ15သိန်းပဲရှိတယ်သိန်း30လောက်နဲ့ထက်လဲမယ်ဒါ3သိန်းပဲရှိတယ်10သိန်းလောက်နဲ့ထက်လဲမယ်ဒါလဲဒါကူတစ်ချက်သားဆိုတော့38သိန်းကြော်ကြော်သိန်း90ကျော်နဲ့ထက်လဲမှာပွဲရသေးတယ်ကြာဒါကြီးလဲထက်လဲမှာတရားထက်ကြီးကြီးပေါ့ဘာဖြစ်လို့ဒါဟိုပဲမြင်လို့ဘာဖြစ်ကျွန်တော်အလုပ်ကိုထင်သေးမှဆိုလို့ကျွန်တော်ကာပါလောက်ထားတာဒါဒီမဝစ်ပြလဲကျွန်တော်အင်းမြကြီးကအကြီးကြီးပဲဆိုကျွန်တော်ဝစ်ပြချင်မှဝစ်ပြမှာပေါ့အဲ့ဒါကူဖုန်းနဲ့ iPhone ထပ်ပေါ်လာပြပြီသိန်း90ကျော်လာမကြခင်ဝယ်ရတော့မယ်ဒီအိတ်ကလေးထည့်ပြီးတော့လေမှန်လေးပဲပြတာဟာမတိယုံဟာကြီးကိုင်းတဲ့ဖုန်းကိုရှိုးလိုက်哦အဲ့ဒါကြီးလိုက်လုံးပြနေရတာတချို့ကလေဘာဖြစ်လို့ကျွန်တော်အလုပ်ကျွန်တော်အင်းမေကိုထိခိုက်မှာဆိုလို့အဲ့ဒါပါပဲဘာကသိန်း900ရင်းတာတော့မပြင်းမနဲ့ကိစ္စအောင်ဒီသိန်း100ပေါ့ iPhone လုံးမှာသိန်း90သိန်း90ဘလို့ပြင်းမမှာသိန်း900တော့မပြင်းမနဲ့ဆက်ကြောင်းနေကျွန်တော်ပြင်းမနဲ့ဘာမှမရှိမပြင်းမအောင်ကျွန်တော်ရဲ့ confidence တရားမဟုတ်တရားနဲ့10လို့ကျွန်တော်ပြောပြီးပါရှေ့ပိုင်းမှာဟုတ်ကဲ့
ပါမှမပင်မဟုတ်ပါဘူးမဆုတာဘူးကိုပိုင်းလည်း MTV ရိုက်တဲ့ခါမှာတရုတ်ဆောင်ထားရည်ရှိတယ်အဲ့တော့အရင်နဲ့အခုနဲ့အရင်တော့ VCD ခင်တဲ့အခုဟို online ခင်မှာရောဘာတွေကိုဟားသွားရည်ရှိတယ်အဲ့ဒါလည်းပြောပြပေါ့အဲ့ကျွန်တော်က VCD ခင်တဲ့အကျိုးသားလားတိတ်ခွေခင်တဲ့အကျိုးသားလားတဲ့အောင်ခံပိုင်လေကျွန်တော်ခင်တော့ CD တစ် CD ကို300ဆို300ရှိမှလုပ်လို့ရတယ်ပြီးတော့စာပေစစ်စေးတင်ရတဲ့ဂီတစီယုံတင်ရတယ်အဲ့ဒါတွေကခွင့်ပြုမှ CD ထုတ်ခါအခုကဘာခွင့်ပြုချက်မှမလို့ကျွန်တော်တစ်ချိန်တစ်ပုတ်ကောက်ပြီးအတက်လို့ထပ်ပြီးတော့တင်ထုတ်လိုက်လို့ရှိရင်တန်းတက်သွားဟမ်မွေးမစားဘူးကျွန်တော်လည်းမွေးစားဖို့အစီအစဉ်မရှိနော်ကျွန်တော်ကိုမွေးစားတဲ့ producer လည်းကျွန်တော်မလိုချင်ဘူးစပွန်ဆာပေါ့ producer ပြောတာမဟုတ်စပွန်ဆာမွေးစားမဲ့စပွန်ဆာကျွန်တော်မလိုချင်ဘူးကျွန်တော်တတ်နိုင်ဆုံးအယိုးသားဆုံးကျွန်တော်စူးစမ်းနေဟာအရမ်းမတော့ဘူးဖုန်းမကြောက်ဘူးဆက်လိမ့်မတော့ဘူးကွန်မစားဘူးလောင်းစားမလုပ်ဘူးဆိုတာဒီလိုကြီးနေနိုင်မှုဆိုလွယ်တဲ့ကိစ္စမဟုတ်ဘူးဂုံစာနေရာမှာအောက်ကမြေအရက်လည်းမတော့ဘူးဖွန်လည်းမကြောက်ဘူးမူးရစေးဝါလည်းမသုံးစိုးဘူးလောင်းစားလည်းမလုပ်ဘူးဆက်လိကုန်းလည်းဘာမှမလုပ်ဘူး16နှစ်ဒီပါကြီးတည်းကတော်တော်များများပေါ့ကိုရှောင်းနိုင်သွေးရှောင်းနိုင်တယ်ရှောင်းနိုင်သွေးရှောင်းလာတယ်ဆိုဂုံစာနေတာမဟုတ်ဘူးအဲ့ဒါဆာရေးဆရာကြီးဆရာကြီးဦးအောင်တင်ပြောသလိုပဲတစ်သားတုံးတုံးကိုဘဘူးဆရာကြီးရတဲ့ဆင်းရုပ်ထုတယ်တဲ့တစ်သားတုံးတုံးကိုဆင်းရုပ်ထုတယ်ဆိုတာမှန်တယ်လို့ဆင်းရုပ်မဖြစ်နိုင်တဲ့အသားတွေကိုဖယ်လိုက်ရင်ကြံခဲ့တာဆင်းရုပ်ပဲကျွန်တော်ဘာလို့အဲ့လိုမလုပ်တာလဲလို့ပြောရင်ကျွန်တော်လုံးနဲ့မိသားစုကိုထိခိုက်မှာဆိုလို့မလုပ်တာအဖြေရမလုပ်ချင်တာမဟုတ်တချို့ကိစ္စတွေကလုပ်ချင်ရက်နဲ့မလုပ်ပြအောင်ထိရင်ထိရင်နဲ့နေနိုင်သွားတာပေါ့အမေနောက်ကြရင်မလုပ်ဘူးလားလာမပြောနဲ့ပြစ်ဆုတ်ခံတက်တယ်ပဲကျွန်တော်ခရီးပေးလို့ရတယ်အနာကတော့လာမပြောနဲ့ဘာကတော့ဒီအစီအစဉ်တွေကတော့ဟောပါပေါ့နော်များစွာများစွာပေါ့ကျွန်တော်လှူရေးတန်းရေးတွေရှိဒီဝါကျွတ်ကာလာမှာလှူကျင်တဲ့သူတွေပေးကျင်တဲ့သူတွေထောက်ပံ့ကျင်တဲ့သူတွေအတွက်အားလုံးလည်းကျွန်တော်တအားကြိုးစားတယ်ကျွန်တော်လုပ်ကလေတပါးလေးနှစ်သက်တည်းနဲ့ဈေးပေးတာမဟုတ်ဘူး6ရက်နဲ့ပဲနာမည်ကြီးကြီးနာမည်ကြီးမှဈေးကြီးတယ်ဈေးကြီးမှကျွန်တော်ချမ်းသာချမ်းသာမှကျွန်တော်ကူညီထောက်ပံ့ခြင်းနဲ့ကိစ္စတွေပေါ်လာရင်လွယ်လွယ်တကူထောက်ပံ့လို့မင်းတော့ကူညီခြင်းတယ်ကွာ तू ကတော့မိုးရွာထဲမှာကိုကတော့ဇလုံလေးစောင်းလို့ဆိုကိုလည်းခေါင်းလေးပဲလုံတော့ तू ဘယ်လိုကူညီမှာလဲဥပမာပြောပြတာဟုတ်တယ်မလားအော်မိုးရွာထဲမှာကွာ तू ကတော့မိုးတွေရွာလို့ငါကတော့ဇလုံလေးစောင်းလို့ဟုတ်လား तू ကတော့မိုးရေထဲမှာငါကတော့ဇလုံလေးစောင်းလို့ဇလုံလေးတော့စောင်းနိုင်ရင်ဟိုဘက်ကိုသွားပြီးထီမိုးပေးလို့မရဘူးအဆောက်အဦးနဲ့မိုးရလာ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 လူတရားလာမလားတထောင်လာမလားကို့အဆောက်အဦးကြီးကြီးဆိုတော့မုံတိုင်းတိုက်တာတော့ခံနိုင်သေးတယ်တော်ုံသိရုံဆိုရင်ဟုတ်လားမလားပြောချင်တာအောင်ခမယ်အောင်မြင်ချင်တယ်ဆိုတာအောင်မြင်မှဈေးကြီးမှဈေးကြီးမှချမ်းသာချမ်းသာမှကျွန်တော်ကူညီရိုင်းပင်းထောက်ပံ့နေတဲ့လူတွေကိုလွယ်လွတ်လူထောက်ပံ့လို့ရတယ်ဟုတ်လားကျွန်တော်ရှေ့မှာပြောသလိုပဲဆင်းရဲခြင်းကိုစိတ်နာတဲ့သူတွေကချမ်းသာခြင်းရတယ်အဲ့ဒီစိတ်နာတဲ့သူတွေအများစုပဲချမ်းသာသွားကြတယ်မအောင်မြင်ခြင်းကိုလူလဲခံခဲ့ရတဲ့အောင်ခမ်းပါကြီးကအောင်မြင်ခြင်းနဲ့အဲ့တော့မတိယောဟမတိယောဟမတိယောဟဆိုအပြင်းထန်စူးစမ်းလာတော့အခုဝက်ဝက်ကွဲထွက်သွားတာအဲ့ဒါကျွန်တော်တဲ့တဘာကြီးတဲ့တဘာကြီးတွေအမှုပညာရှင်တွေအားလုံးကျွန်တော်လေးစားတယ်ကျွန်တော်နဲ့ရွယ်တူလဲပဲပန်းဝင်စောတဲ့သူတချို့ပဲကျွန်တော်ပြောမယ်အမှုပညာကိုအများမြင်ထားတာတချို့မြင်တာဒီလောက်ကကြီးပွားချမ်းသာတဲ့အလုံးမဟုတ်ဘူးချမ်းသာအောင်လုပ်လို့မရတဲ့အလုံးချမ်းသာအောင်လုပ်လို့ရတဲ့ချမ်းသာအောင်လုပ်လို့ရတဲ့အလုံးမဟုတ်ဘူးတော်တော်များများဆွဲတာအဲ့ဒီဆွဲကြီးကျွန်တော်မကြိုက်ဟုတ်လားအနုပညာနဲ့ချမ်းသာအောင်လုပ်လို့မရတာမဟုတ်ဘူးအနုပညာကအောင်မြင်အောင်မြင်တော့ချမ်းသာလောက်တဲ့ဝင်ငွေတွေရှိတချို့တွေသွားပြီးအသုံးဆွဲတွေမှာဝါတာမိမကိစ္စအလောင်းကစားကိစ္စမူးယစ်စေဝါအဲ့ဒီကိစ္စတွေမှာသွားသွားကုန်တာအဲ့ဒါကိုဒီအနုပညာလောက်ကချမ်းသာတဲ့လုံမဟုတ်ဘူးဆိုပြီးတော့ခေါင်းစဉ်တက်လို့တော့မရဘူးဟဲ့လားဘောလုံးကန်တဲ့သူအချင်းချင်းဗျာရော်နယ်ဒိုမက်ဆီအမ်ဘာပေနေမာကိုပိုင်ချက်လေးကြီးတွေဝယ်စီးတာလေအဲ့တော့ဘောလုံးကန်ပြီးတော့မချမ်းသာဘူးလို့သွားပြောလို့မရဘူးအဲ့တော့အောင်ခမ်းမယ်အနုပညာလုံးနဲ့ချမ်းသာအောင်လုပ်ပြတာဟုတ်ဟဲ့လားရွှေ20သားလောက်ဝယ်ပလိုက်တယ်ဘယ်တော့မှနာမည်မကြီးသေးတဲ့အချိန်တော့အခုမကြခင်မှာထပ်ဝယ်ဦးမယ်ဟဲ့လားကျွန်တော်ဆိုတော့ရွှေ20သားလောက်ဝယ်လိုက်တဲ့လှိုင်းသားမှမြေခွက်တွေအများကြီးဝယ်အနုပညာနဲ့ပဲဝယ်တယ်ဟင်္ဒရာမှမြေခွက်တွေဝယ်တာကျွန်တော်ပေးချင်တဲ့ message ကဒီအလုပ်ကိုလေးလေးစားစားရှိစေချင်တာအတိမတ်ပြုစေချင်တာစီးပွားရေးမှာအလုပ်မဟုတ်ဘူးအနုပညာလည်းအလုပ်အပြန်အလှန်လေးစားရင်ရတယ်စီဝိုင်းလုပ်ငန်းရှိတဲ့ချို့နဲ့ကျွန်တော်တွေ့တယ်နော်ခင်ဗျားဘလောက်ကြော်ကြားကြော်ကြားသူစီးတဲ့ကားလောက်မှအနုပညာရှင်မစီးနိုင်ရင်အဲ့လူကိုမလေးစားဘူးအလေခမရတိဘောခမရချမ်းသာတာကျုပ်ကကြော်ကြားတာခမရသိန်းတပေါင်းချမ်းသာတာခမရလို့လူ100ယောက်ပေါင်းလို့ကျုပ်လောက်လူမသိနော်ဥပမာပြောပြတာအမှုပညာရှင်တစ်ယောက်လောက်လူမသိဘာဖြစ်လဲဟိုကကြော်ကြားအောင်လုပ်တာခမရချမ်းသာအောင်လုပ်တာလေတိုက်မတူအဲ့ဒီမှာခမရကနားလဲပေးရမှာဩငါချမ်းသာပြီမသူ့လောက်မကြော်ကြားဘူးဒါလေးနားလဲပြီဟောသူလဲသူ့ကုံနဲ့ကုံ तू ကကြော်ကြားတဲ့ကုံရှိတယ်ငါမှချမ်းသာတဲ့ကုံရှိတယ်အပြန်လဲ respect လေးရှိလိုက်ကောင်းတာပေါ့အဲ့ကြောင့်အောင်ခတ်ပိုင်ဘလို့ခံစားမိရတယ်သူလို့ငါကြော်ကြားတဲ့ပြင်ချမ်းသာမှဖြစ်မှာလို့ဘာဖြစ်လို့လဲဆိုကိုကိုတိုင်လဲကြုံတွေ့ရတာတချို့အမေ तू စီးတဲ့ကားလောက်မှမစီးပြနိုင်ကိုကြော်ကြားမှုကဘာမှမဟုတ်သလိုခမက်လုံးကြည့်လေလို့ကြော်ပြီးကြားအောင်လို့ဟုတ်လားမြန်မာနိုင်ငံတည်းမို့ကဘာရက်ရက်ရောက်နေတဲ့မြန်မာအမျိုးမြန်မာတွေတော့အောင်ခတ်ပိုင်ကိုတည်နေတဲ့အနေထားကြီးလုံးကြည့်လေဟုတ်လားတယောက်တကုံစီရှိတယ်အခြားပြင်မဟုတ်တာပေါ်လို့ရှော်လို့မဟုတ်တာ
အဲကြောင့်သူ့ကိုလည်းလေးစားကိုယ်ကိုလည်းလေးစားအပြန်လည်းလေးစားရတယ်ချမ်းသာတယ်ဆိုကျွန်တော်တဆင့်နေလာမပေါင်းလဲ sorry ခမားနဲ့မပေါင်းအောင်လို့လည်းဘာမှမဖြစ်နော်အဲ့အဲ့လိုကြီးဆိုကျွန်တော်လာမပေါင်းဘူးဒါတည့်ပြောတာပေါ့နော်ဥပမာပြပြမစိတ်ရကျွန်တော်ကြည့်တယ်လေအောင်ခမံတောင်နေလဲဖြတ်ခဲ့ပြီးသွားပြီဟာလားတောင်နေလဲတက်ပြီးပင်လေတွေလဲဖြတ်ခဲ့ပြီးသွားမြန်မာနိုင်ငံကျွန်တော်တို့ငငယ်စာအုပ်ထဲမှာဖတ်ပြတာပြည်နယ်ခုနှစ်ခုတိုင်းခုနှစ်ခုလို့ဖတ်ခဲ့တယ်ကျွန်တော်မရဘူးတာတင်းတင်းသာကြီးတိုင်းတိုင်းပဲရှိတယ်မြန်မာနိုင်ငံဘယ်နေကမိုင်ဘလောက်กว่าဝေးဘယ်မျိုးနဲ့ဘယ်မျိုးဘယ်ဆိုင်ကစီးဘလောက်ကြာမဲကားစီးဘလောက်ကြာမဲအစအလို့ရနေတဲ့အောင်ခမံဘလောက်ခတ်ခဲတော့မှလဲဟာလားဒီကော်မန်ဝင်ဆဲကျွန်တော်ပြောဆဲတဲ့လူကိုကျွန်တော်ပြောတာကပြောချင်တာမန်ချက်ခေါ်လိုက်အောင်မဆဲတဲ့သူတချို့ဒါကျွန်တော်ကိုပြိသက်တရားရှိတရားလုံးတော့မကြိုက်နိုင်ဘူးဒါတရားလုံးသိရမှာမသိလို့တော့မရဘူးမြန်မာနိုင်ငံသားမှန်အောင်ခက်မှန်မသိလို့တော့မရဘူးမသိတာကျွန်တော်အားနဲ့ချက်သိအောင်လုပ်မှာအခုတော့သိပြီဝက်ဝက်ခွေဟဟလာဆဲတဲ့လူလည်းကျွန်တော်ကပြောချင်တာအခုတချို့ကကြတော့အပေါ်ကပို့မကြည့်ဘူးဆဲတဲ့ကော်မန်းမဲ့လိုက်ကြည့်နေတယ်အခုအမတွေမိန်းကလေးတော့နဲတယ်ဗျဆဲတယ်ယောက်ျားလေးတချို့ဖြစ်လိမ့်တချို့ကျွန်တော်ပြောဆဲတဲ့ဆိုရင်ကိုဆဲတဲ့လူနာမည်တော့ထည့်စင်ကျွန်တော်ကလည်းနာမည်လူသိအောင်လုပ်တယ်အကူကဆဲလိုက်တယ်နာမည်မပါတော့ဘလူဆဲလို့ဆဲမှမသိဟဟလာအောင်ခန့်ပိုင်ကိုဆဲတယ်ဆိုအကူဆဲတဲ့နေရာမှာဘေးမှာအောင်ခန့်ပိုင်ဒီလိုလေးတော့ထည့်ဆဲပေးပေါ့ဗျာဒီလောက်တော့အားဆိုင်အောင်ပေါ့ခင်ဗျာဟဟလာခင်ဗျားကလည်းဆဲခြင်းလို့ဆဲတယ်ကျွန်တော်ကလည်းကျွန်တော်နာမည်ကိုလူကြီးအသန်း60ရှိအသန်း60လုံးနေပါသိအောင်လုပ်နေတယ်အဲ့တော့တချို့ကပို့မကြည့်ကော်မန့်မဲ့ဖတ်တဲ့လူကြတာအကူဘလူဆဲလို့ဆဲမှမသိဘူးအကူရဲ့ဒါအကူကျွန်တော်စေတနာနဲ့ပြောတာဟုတ်လားအကိုရဲ့ဆန္ဒကိုမကိုဆဲတာအကိုအာကုတုံနော်အကိုကျွန်တော်အာကုတုံပေးတာမဟုတ်မဆဲရင်အကိုပိုကောင်းမယ်အဲကျွန်တော်အကိုဆဲဖို့တိုက်တွန်းတာမဟုတ်ဆဲမှဆဲရင်တော့လေနာမည်သိအောင်ဆဲလေဗျာဟုတ်လားမဆဲတဲ့သူကအောင်ခန့်ပိုင်ကိုဆဲတယ်ဆိုအောင်ခန့်ပိုင်ကိုဆဲပါတယ်လို့ခမတက်မှဝင်ကြည့်တဲ့လူကဩအဆဲခံတဲ့လူကအောင်ခန့်ပိုင်လို့သိမှာဟုတ်လားကျွန်တော်အခုအင်တာဗျူးနေတာချစ်ချင်းနေမုန်းချင်းနေအတွက်မဟုတ်ဘူးသိဖို့အတွက်လုပ်နေတာလူကြီးတန်း60ရှိတန်း60လုံးသိသိတော့မင်းကဘာလို့သိရင်ကျွန်တော်ကြိုက်ပြီလေကျွန်တော်ဖန်တီးထားတဲ့အမှုပညာဖန်တီးမှုက quality အပြည့်စော်ထားတာလေအဲ့ဒီအတွက်ကျွန်တော်ပြောပြောနေကြကိုမြင့်မြတ်စကားလိုပဲကိုမြင့်မြတ်ရုပ်ရှင်ကားလိုပဲခမားတို့မတိလို့မကြည့်လို့မကြိုက်တာတိလို့ကြည့်ရင်ကြိုက်မှာအောင်ခမဲလှုပ်ထားတဲ့စကေးရလေအခုမနှောနဲ့တော့ရှင်းတင်နေတယ်ဗျာကြည့်လေကျွန်တော်တစ်စင်းနဲ့မြင်ခံကြဘာအကြောင်းမှမရှိဘူးလေ तू လဲ၄ယောက်တီးတယ်ကျွန်တော်လဲလေ तू က၈ယောက်တီးပြီးကျွန်တော်၄ယောက်နဲ့တီးတာမဟုတ်ဘူးဘယ်အရင်လဲကျွန်တော်တစ်ချက်မှဈေးမစစ်ဘူးဒရိုက်တာဟိုနေ့နဲ့ဒီမကြငမရိုက်မဲ့ဒရိုက်တာဘလို့ပြောလဲဒရိုက်တာကြီးဟိုတဲ့ကွန်ခတ်မဲ့ရေးတဲ့ကျွန်တော်က9သိန်းခွဲယူတယ်ဟာညီလေးလို့မင်းလူချင်းကြီးกว่าလို့9သိန်းခွဲတော့မလောက်ပါနဲ့กว่าလို့မင်း6သိန်းယူလိုက်ဟုတ်ကဲ့အကိုတဲ့အဲ့လိုလူစားမျိုးအောက်ခတ်ပါရဟလာပတ်စံကြောင်းတော့လာပြီးတစ်ဆင့်နေမမြင်နဲ့ဟလာကျွန်တော်ကအဲ့ဒီလိုစူးစမ်းထားတဲ့အတွက်တီးဖို့ပဲလို့တာအဲ့ဒါဆဲတဲ့သူတချို့ကလည်းကိုဆဲတဲ့လူနာမည်လေးတော့ထည့်ရေးဟုတ်မလားအောင်ခန့်ပိုင်ကိုဆဲတာပါဆိုအောင်ခန့်ပိုင်လို့တော့ထည့်ရေးပေါ့တချို့ကပို့မကြည့်ဘူးအမတို့ရဲ့တလားကော်မန်းမဲ့ဖတ်တာဆိုတော့ဆဲတဲ့သူကဘဒုကိုဆဲလို့ဆဲမှမသိတာကြီးကြတော့အဆဲခံလိုက်ရတာပဲရှိတယ်ဘဒုကိုဆဲလို့ဆဲမှမသိတော့ဒီကော်မန်းဖတ်ချေးကြောင့်ဒီနာမည်ကိုသိဖို့အထောက်ပံ့မဖြစ်ဘူးဒါကြောင့်ပြောချင်တာကိုကဆဲတယ်ဆိုလဲဆဲမဆဲရင်တော့ပို့ကောင်းတော့ဒါကလည်းကျွန်တော်ဆဲတဲ့သူလူတရားမှာ60လောက်ကလက်ခံနေပြီ10ယောက်လောက်ကတော့ကို့ပလိမ့်တာရှိအဲ့ဆယ်ယောက်ကလည်းကျွန်တော်ဟိုတနေ့ကညီမလေးဖြူထွေးကိုဆုံးမစကားပြောတယ်လို့ပဲလူတယောက်တည်းကကော်မန့်ဆယ်ခုမှန်းလို့ရတယ်လေလူတယောက်တည်းကအကောက်ဆယ်ကောက်ဖွင့်လို့ရတယ်ဒါကိုအောင်ခတ်ပိုင်သွားခံစားနေလို့မရဒါအမှန်တိုင်းပြောတာမခံစားဘူးကို့ကောင်းစေချင်တယ်ဆိုရင်တော့နားထောင်လိုက်တယ်ပြုပြင်ပြောင်းလဲဖို့လွယ်တယ်ကို့အတွက်လည်းအကျိုးရှိတယ်ဆိုတော့ပြုပြင်ပြောင်းလဲပေးဒါပဲကျွန်တော်ကတော့အခုကျွန်တော်ရဲ့ဂီတသက်တမ်း16နှစ်နဲ့ညီလေးနော်နီမက်ကိုကျွန်တော်ဆုံးမလိုက်တယ်မီးမောင်းထိုးပြလိုက်ဘလို့မီးမောင်းထိုးပြလိုက်သူကလိုင်းသားမနေလို့မရဘူးဝိုင်းပြက်စီလို့မရဘူးလိုရင်းပြောရင်အောင်ခတ်မဲ့လိုင်းသားရကျေးဇူးမကင်းဘူးဆိုခဏခဏမီးမောင်းထိုးတော့သူဝင်ခံသွားပြီလိုင်းသားရအောင်ကြီးဖြစ်ပါတယ်ဟဟလားလိုင်းသားရအောင်ကြီးဖြစ်ပါတယ်ဆိုသူဝင်ခံသွားပြီပေါ့နော်အဲ့လိုဝင်ခံသွားတဲ့အခါကျတော့ကျွန်တော်ကအခုဘလို့လောက်ရလဲဆိုတော့ညီမငယ်လေးဖြူထွေးကိုလည်းအဲ့လိုပဲမီးမောင်းထိုးပြလိုက်တယ်ပေါ့နော်မီးမောင်းလေးထိုးပြလိုက်တော့သူလည်းသဘောပေါက်ပါအခုဆိုရင်လိုက်တယ်လို့ရင်အောင်ခန့်ပိုင်အောင်ပါလေဆုံးမပေးပါလေဆိုတော့ဆုံးမစကားပြောတဲ့အောင်ခန့်ပိုင်မတိယုံဟာကြီးอ่ะအဲ့ဆုံးမတဲ့ကိစ္စပါနာမည်ထက်ကြီးလိုက်လို့ရင်ကိုရေမတိယုံဟာကြီးရေတဲ့ဘသူတော့အရက်တည်းရမ်းတောင်းနေလို့ဆုံးမပေးပါအောင်တချို့သူအပြောင်းမဘသူကကျွန်တော်ကိုပြန်မကြိုက်လို့မတိယုံဟာကြီးရေဆုံးမပေးတော့ဟောပြန်မကြိုက်တာတော့ဆုံးမပေးလို့မရဘူးလေအရက်တောက်တာများနေတာတော့ညီလေးရှော့တော့လို့ပစိုးတွေပါတွေဝတ်ထားလဲဆိုလဲနော်နည်းနည်းလေးပစိုးလေးကိုရှော့ဝတ်ပြီးတောက်လို့အဲ့လိုလေးတော့ကျွန်တော်ပြောလိုက်တယ်ခေါ့ဟုတ်ကဲ့ဟုတ်ကဲ့